ခင်ဗျားတို့စစ်တိုက်နေတယ်မနိုင်ဘူးခင်ဗျားတို့ကမနိုင်တဲ့စစ်ကိုတိုက်နေတာနော်ခင်ဗျားတို့မတိုက်တဲ့မတိုက်လို့ရှိရင်နိုင်မယ်နော်မတိုက်ရင်ခင်ဗျားတို့နိုင်မယ်နိုင်ငံရေးနည်းနဲ့ဖြည့်ရှင်းရင်နော်တိုင်းသားတွေလည်းလူကျင်တာရမယ် PDF တွေကလည်းဟာစစ်အာဏာရှင်ချုပ်ငိမ့်တဲ့အဖြစ်ကိုနော်ရောက်သွားမှာပဲနော်ငြိမ်းချရင်တပ်မတော်ကလည်းနိုင်ငံရေးကထွက်ခွာပြေးမှာပဲအဲ့တော့တိုက်နေတယ်မြလည်းမငြိမ်းချဘူးတိုက်နေတယ်မြလည်းမနိုင်ဘူးဗျနော်အလုံးမင်းလားပါFreedom of Myanmar channel မှာကြိုဆိုလိုက်ပါရယ်။နေ့စဉ်တည်ထူတည်ငောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့် subscribe လုပ်ထားဖို့တောင်းဆိုလိုက်ပါရယ်။နိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်တောင်းတကြပါမျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါရယ်။ဒီနေ့ဗါရသမဒဟာလားဟာလားအဲသူတို့အန်ယူဂျီတမယာယီတမဒလားပါလားဟာလားအဲသူတို့ခေါ်ပေါ့ဗျာနော်သူတို့ခေါ်ကျွန်တော်ပြောတာနော်ဟာလားအဲ့ဒီပုဂ္ဂိုလ်ကြီးကလည်းသူတို့နှစ်နှစ်ပြည့်မြောက်လာပါလားအဲ့ဒါကြီးပြောတယ်နော်အဲ့ဒါကြီးပြောသူပြောတာတွေလည်းဘလို့ကမဖြစ်နိုင်ဘူးဗျာနော်သူတို့တွေဒီလိုပဲနော်2023ကြာရင်အပြီးဖြစ်မယ်2022မှာအပြီးဖြစ်မယ်နောက်ဘယ်တော့ပြီးမယ်ဘယ်တော့နေပြီးတော့လမ်းများစီတော့သူတို့ပြောနော်ဘာမှမဖြစ်လာဘူးเนาะသူတို့လုံနိုင်တာကတခုတော့ရှိတယ်เนาะတခုတော့ရှိတယ်အကြမ်းဖက်မှုကတော့လုံနိုင်မှာเนาะအကြမ်းဖက်မှုကတော့လုံနိုင်မှာပဲเนาะအကြမ်းဖက်မှုဆိုတာဆင်းဆင်းပြောရဟိုတရုတ်ပြည်လူနေရာမျိုးမှာလဲเนาะဝီခါအကြမ်းဖက်တို့ပေါ့တရုတ်ပြည်မှာလဲရှိတာပဲเนาะတရုတ်ပြည်မှာလဲအကြမ်းဖက်မှုတွေဖြစ်ခဲ့တာပဲနောက်ဆိုအမေရိကန်ပြည်မှာတော့မှဟာလားအကြမ်းဖက်မှုတွေကဟိုဖြစ်တာပဲเนาะဘင်လာဒင်တော့မှအမေရိကန်မှာဟာလားဝါထရိတ်စင်တာကြီးကိုတတ်တိုက်ချလိုက်တာပဲဆိုလိုတာကเนาะအဲ့လိုဝါထရိတ်စင်တာကြီးကိုတိုက်ချလိုက်တိုင်းနိုင်ကြလားနော်ဘင်လာဒင်ကအမေရိကန်ကိုနိုင်သွားသလားဝါထရိတ်စင်တာကြီးကိုတိုက်ချလိုက်လို့လူတွေ3000ကျော်လောက်နော်အသက်ဆုံးဆုံးနဲ့ဒီတိုက်ကြီးပြူကြရဲဟာလားအဲ့လိုလုံုံနဲ့ဟာလားဝါထရိတ်စင်တာကြီးကိုတိုက်ယုံနဲ့နိုင်သလားနော်အကြမ်းဖက်မှုဆိုတာဘယ်တော့မှလဲနိုင်မှာမဟုတ်ဘူးနော်ခါတော့ရန်ကုန်မှာဘုံဖောက်လို့ရမယ်ဟာလားနေပြည်တော်မှာလည်းဖောက်လို့ရကြရမယ်ဘယ်မှာပဲဖောက်ဖောက်ဗျာဘယ်လိုပဲဟိုတာလုံးလုံးနော်အကြမ်းဖက်မှုဆိုတာအကြမ်းဖက်မှုပဲလေမြို့ရွာသိမ်းနိုင်တာမဟုတ်ပဲနော်မြို့ရွာသိမ်းနိုင်တာမဟုတ်ပဲအဲ့တော့သူတို့ကအဲ့ဒါကိုဟောတာအကြမ်းဖက်မှုတွေလုပ်တာဘယ်စစ်ရေးမှနိုင်တယ်လို့လူတော့တော်တော်ကိုမကောင်းပါဘူးဗျာနော်အဲ့ဒါတွေကနော်ဒီအကြမ်းဖက်မှုတွေကိုဟောတာလိုက်လုပ်လို့လေဒီစစ်ပွဲကြီးကိုနိုင်တာမဟုတ်ပဲနော်နိုင်အောင်တိုက်လေတိုက်ပါကျွန်တော်ပြောတာဟောတာနောင်တိုက်လည်းတိုက်တစ်နှစ်တွင်တိုက်မလားကျွန်တော်ပြောပြီးပဲတော့ဆိုတော့တစ်နှစ်တွင်တိုက်မလားချစစ်ကြင်ညာပြီးချဆိုလဲတော့အဲ့လိုလဲဟာအခုဟာလာသူတို့အန်ယူဂျီကောင်းဆောင်ကပြောရတာဟာလာအဲအန်ယူဂျီကောင်းဆောင်ကပြောရတာဟာလာအဲ့လိုလဲမဟုတ်ပြဘူးနော်အဲ့လိုလဲမဟုတ်ပြဘူးဟုတ်ဘယ်နေ့နိုင်မညာမင်းနော်အပြတ်တိုက်မယ်ဗျာခင်ဗျားတို့စစ်ကြင်ညာလိုက်တခါတော့အပြတ်တိုက်မယ်တစ်နှစ်တွင်နော်တစ်နှစ်တွင်အပြတ်တိုက်ပတ်နော်မတိုက်နိုင်ရင်အဲ့မှာငញ្ញញလှုပ်လိုက်တော့ဟုတ်လားတနည်းတူမှမတိုက်နိုင်ရင်မနိုင်တော့ဘူးတိုက်ကြတာလည်း85နှစ်ရှိပြီခင်ဗျားတို့တနည်းအချိန်တက်ပြီးတိုက်ကြမလားတိုက်ကျွန်တော်ပြောတာကျွန်တော်တို့ကပြည်သူတွေကလည်းစိတ်ညစ်နေပြီဗျဘယ်နည်းနဲ့ဖြစ်ငញ្ញញကိုလိုချင်နေတယ်ကျွန်တော်သိတယ်နော်ပြည်သူတွေရဲ့စိတ်ကကျွန်တော်ကအစစိတ်ညစ်လာပြီဗျခင်ဗျားတို့တစ်ဖက်ပြောင်းချကြလိုက်ဆိုလဲနော်အဲ့လိုလဲမဟုတ်ဘူးဒီနေ့သူတို့ဟာလားသူတို့ကောင်းကြပြီဟာလားထပ်ပြောလာတာဟာလားအန်ယူဂျီကောင်းကြပြီထပ်ပြောလာတာဒီလိုလဲမဟုတ်ပြဘူးเนาะဒီလိုလဲမဟုတ်ပြဘူးเนาะသူတစ်နှစ်တွင်အပြတ်ချမယ်เนาะအပြတ်ချရတဲ့ဒိတ်ပေးလိုက်ဗျာမနိုင်တော့လေအဲ့ဒီမှာဟာလားတခါတည်းဟာလားအကုန်လုံးပေါ့တိုင်းသားလက်နက်ကြိုင်တွေအစားပေါ့တစ်နှစ်တွင်ပြတ်ချမလားเนาะချလို့မနိုင်တော့ညီညာရေးဆွနေပေါ့ဗျာအဲ့ဒီလိုလဲမဟုတ်ဘူးဗျာเนาะဘတော်မလဲခင်ဗျားတို့အဲ့လိုဟိုတာဖြစ်မှာမဟုတ်ဘူးเนาะအဲ့ဒါကိုကျွန်တော်ကလည်းအတက်နဲ့ရေးမိအတက်နဲ့เนาะအတက်နဲ့စွန့်ပြီးတော့ကျွန်တော်ပြောနေတာဗျာကျွန်တော်ပြောနေတာเนาะအဲ့တော့ကျွန်တော်တို့ကဟုတ်လားညီညာကြီးကိုမျှော်လင့်မယ်မေတ္တာတရားကိုဆုပ်ကိုင်မယ်เนาะညီညာကြီးကိုမျှော်လင့်ပြီးမေတ္တာတရားကိုဆုပ်ကိုင်နိုင်เนาะဒီတိုင်းပြည်ကညီညာမှာပဲเนาะညီညာကြီးကိုမျှော်လင့်ပြီးတနတ်ကိုဆုပ်ကိုင်နိုင်ရင်တော့မဖြစ်ဘူးဗျာเนาะမဖြစ်ဘူးဘရောမအဲ့ဒါဆိုရင်ညီညာမှာမဟုတ်ဘူးညီတော့ညီညာကျင်တယ်တနတ်ကိုင်နာမယ်ဟုတ်တယ်အဲ့ဒါဒီအရည်ဟုတ်လားကျွန်တော်တို့စစ်ပွဲတွေပဲဆက်ဆင်နွှဲနေမှာဆိုရင်ဘယ်လိုဖြစ်မလဲเนาะ
ဘလို့မှမဖြစ်နိုင်ဘူးဗျเนาะဘလို့မှမဖြစ်နိုင်ဘူးအဲ့တော့เนาะကျွန်တော်ကအေးစစ်စစ်ပဲเนาะကျွန်တော်ကိုဒီကြားထဲမှာဟောတာဘာဟိုရာဖြစ်ဟိုရာထောက်ဖို့ဒီကထောက်ဖို့ဟောတာကျွန်တော်ကခင်ဗျားတို့ဘက်ကလူလူလူဘာလို့လို့เนาะအဲ့လိုပြောเนาะအဲ့လိုပြောကျွန်တော်ကိုလည်းသိလားเนาะဒီအမျိုးသားရေးသမားတွေဘက်ကเนาะအဲ့ဒီအမျိုးသားရေးသမားတွေကလည်းတော်တော်ဟိုရာဖြစ်တယ်เนาะဟိုဟိုဟိုဘာကုသဘထူတို့เนาะကုသဘထူတို့ကလည်းတော့အဲ့လိုတွေလိုက်လုပ်တယ်ဗျာတော့ခင်ဗျားတို့ကလည်းတော့ခင်ဗျားတို့ကလည်းလူခင်ဗျားတို့ကလည်းလူစိုးလူမိုက်တွေပဲဗျာရှင်းပြောရဲ့เนาะတော့ဟိုဘောကျွန်တော်လည်းတော်တော်သတိပေးကြရဲ့เนาะစောဘထူကိုတော့ဟိုတာမဖြစ်နဲ့เนาะခင်ဗျားပါဇက်ကိုယ်တိုင်ကလည်းပြောတယ်တော့ကျွန်တော်ငါးမိတ်ဆွေအသက်ခံရရင်စောဘထူလက်ချက်ဖြစ်နေအောင်မယ်တော့ခင်ဗျားမှလည်းတော့ခင်ဗျားအမေရိကန်မှာနေပြီးတော့ဒီမှာလည်းခင်ဗျားပြည်တွင်းမှာလူစိုးလူမိုက်တွေမွေးရတယ်เนาะအမျိုးသားရေးသမားဆိုပြီးတော့ရင်ကျေးတိမ်မွေးမှုမရှိပဲတဲ့အချမ်းဖက်လန်းစင်ဟုတ်လားအမျိုးသားရေးသမားဆိုပြီးတော့ဟုတ်လားကျွန်တော်တို့ဟုတ်လားဟိုဟိုဘယ်လိုပြောမလဲဟိုအဲ့လိုတွေတော့အဲ့လိုမျိုးတွေခင်ဗျားတို့မွေးရတယ်လို့လည်းကြားတယ်ဗျာเนาะအဲ့လိုလူမျိုးတွေလည်းကျွန်တော်ကကြောက်နေမှာမဟုတ်ဘူးဗျာเนาะခင်ဗျားတို့ကျွန်တော်ကြောက်နေမှာမဟုတ်ဘူးเนาะမကြောက်ဘူးဘယ်သူမှမကြောက်ဘူးเนาะအချမ်းဖက်လန်းစင်ကိုကြည့်တုံးတဲ့တော့မြစ်တာလမ်းစဉ်ကိုကြည့်တုံတဲ့လူဆိုတာဘာဝမှမကြောက်တာတော့ကျွန်တော်ဘသူ့ဘုံမှပေးရတာမဟုတ်ဘူးเนาะဘသူ့မှပေးရတာမဟုတ်ဘူးเนาะဘသူ့ဘုံမှလည်းကျွန်တော်ဟောတာဟောတာဖြစ်တာမဟုတ်ဘူးเนาะဘသူ့ဘုံမှမကြောက်တာเนาะကြောက်ကြောက်သွားနေတာပဲเนาะပြောလည်းပြောရဲသွားလည်းသွားတယ်เนาะဒီလူတွေကိုဟောတာ PDF တို့ဘာလို့ကျွန်တော်ထောက်ပံ့ရင်ဒီစကားတွေပြောမလားဗျเนาะသူတို့ဟောတာအခုကျွန်တော်ကဟောတာဒီဟာမနိုင်တဲ့စစ်ကိုမတိုက်နဲ့ဆိုရဲစကားခင်ဗျာ PDF ထောက်ဖို့ဟောတာတိုင်းစားတဲ့နဲ့ကင်တွေထောက်ဖို့ရဒီစကားပြောမလားဗျာခင်ဗျားတို့ကเนาะအဲ့လိုလဲစဉ်းစားရတဲ့ညာမရှိဘူးเนาะအဲ့လူတွေမှာတော်တော်ဆိုးတဲ့အကျင့်ရှိတယ်ဗျာเนาะလူတွေမှာတော်ကျွန်တော်တို့လူမျိုးတွေမှာတော်တော်ဆိုးတဲ့အဲ့တော်တော်ဆိုးတဲ့လူတွေကလည်းနေရရနေအဲ့တော်တော်ဆိုးတဲ့လူတွေရဲ့စကားကိုလည်းလူတွေကကျွန်တော်တို့လူမျိုးတွေကနားကြောင်เนาะအဲ့ဒီတော်တော်ဆိုးတဲ့လူတွေရဲ့လိန်လေလှဲ့ပြားခြင်းကိုခံပြီးတော့ဟောလာအဲ့ဒီအောက်မှာကျွန်တော်တို့နားကြောင်เนาะအဲ့ဒါကြောင့်ကျွန်တော်တို့တိုင်းပြည်ကဒီလိုအခြေအနေဖြစ်တာเนาะဒီလိုအခြေအနေဖြစ်တာเนาะအခုဆိုကြကိုစောဘထူနဲ့ကျွန်တော်နဲ့ဟာလာဟိုဟိုညကเนาะ तू ခေါ်လို့ကျွန်တော်သွားတာပါเนาะကျွန်တော်ကသူ့နဲ့ဘာမှပြောစရာလည်းမရှိဘူးเนาะအရင်တော့ तू ပြောတယ်ငါမင်းဆွေနေတော့သူဘတော့မှမပြောတော့ဘူးသူပြောတယ်เนาะတခါကျွန်တော်နဲ့သူလည်းဆွေးနွေးသေးတယ်ငါဆွေးနွေးတော့လေဟာလာသူဘလို့ဆွေးနွေးဆွေးနွေးလေကျွန်တော်ကဟာလာအကြမ်းမဖက်တဲ့လမ်းစဉ်ငင်းကြိုင်းလမ်းစဉ်ပေါ်မှာကျွန်တော်ယက်တည်နေတယ်ကျွန်တော်နိုင်ငံရေးယက်တည်ချက်ကြီးเนาะအပေါ်မှာဟာလာဘလို့မှဟာလာသူကျွန်တော်ကိုခြေဖြတ်လို့မရဘူးသူကလှုပ်လို့မရဘူးဗျเนาะကျွန်တော်နိုင်ငံရေးယက်တည်ချက်တိတ်ရှင်းတယ်เนาะအကြမ်းမဖက်လမ်းစဉ်အကြမ်းမဖက်လမ်းစဉ်တရားတရားဟုတ်လားရန်တိုက်ပြီးတဲ့လမ်းစဉ်လည်းမဟုတ်တရားတရားဟုတ်လားပြည်လေသိမြတ်ရေးလမ်းစဉ်ကျွန်တော်သွားနေတာနော်ခင်ဗျားတို့ကရန်တိုက်ပြီးတဲ့လမ်းစဉ်နေနော်တစ်ဖက်နဲ့တစ်ဖက်အမုန်းတွေပွားအောင်ခင်ဗျားတို့ရန်တိုက်ပြီးနေတာအဲ့တော့ကျွန်တော်ဆက်ရစိတ်လုံနေတာလည်းမဟုတ်ဘူးအကောင်တော့ပြည်လေသိမြတ်အောင်နော်ပြည်လေသိမြတ်အောင်ကျွန်တော်ဟုတ်လားဟိုစီယုံတဲ့ဓာတ်တွေကိုကျွန်တော်ကစီယုံပြီးတော့အဲ့လိုသွားတာเนาะကျွန်တော်တို့ကเนาะဒီနေ့တမတော်ရဲ့လမ်းစဉ်ကျွန်တော်တို့နတ်ဆက်ကဟာလာရဲ့လမ်းစဉ်ကလည်းဒါပဲเนาะပြည်တဲ့တင်းမြတ်ရဲ့လမ်းစဉ်ပဲเนาะပြည်တဲ့တင်းမြတ်ရဲ့လမ်းစဉ်ပဲအမုန်းတရားတွေဟာလာပွားများပြီးတော့အဲ့လိုလောက်တဲ့လမ်းစဉ်မဟုတ်ဘူးเนาะအခုနိုင်ငံပိုင်သတင်းစာတွေထဲမှာအခုဟာလာနတ်ဆက်ကအစိုးရသတင်းစာထဲမှာကြည့်ပလားဆောင်းပါးတွေအဲ့လိုဖြစ်တဲ့အားရရေးသလားမရေးဘူးเนาะဟိုအရင်တုန်းကဟုတ်လားတမတော်ထောက်လန်းရေးကသတင်းစာကိုကြိုင်တဲ့အချိန်ပေါ့เนาะဘုချုပ်ကြီးခင်ညို့တို့ဟုတ်လားသတင်းစာကိုအဲ့တော့ကတမတော်ထောက်လန်းရေးရှိစဉ်ကเนาะဒီဝါဒဖြတ်ချင်ရေးကိုတမတော်ထောက်လန်းရေးကကြိုင်တယ်เนาะအဲ့ဒီအချိန်တုန်းကရေးတဲ့သတင်းစာပုံစံတစ်မျိုးเนาะတော်ဆန်းစုကြည်တို့ဘာတို့ကိုထိုးနှက်ပြီးတော့ရေးတာเนาะဒီနောက်ပိုင်းမှာကျွန်တော်တို့သတင်းစာထဲမှာတက်ကြီးလာတဲ့အချိန်မှာတော့ကျွန်တော်ကဟုတ်လားပြည်လေသိမြတ်ရေးလမ်းစဉ်ပဲကျွန်တော်ရေးခဲ့တာเนาะသတင်းစာထဲမှာကျွန်တော်ဆောင်းပါးတွေကเนาะမင်းကုန်နိုင်တို့ဒေါ်ဆန်းစုကြည်တို့เนาะအကောင်လုံးပြည်လေသိမြတ်ရေးကိုလမ်းစဉ်ကိုပဲเนา
ကျွန်တော်အဲ့လိုခေါင်းစဉ်တွေနဲ့ရေးခဲ့တာနော်ဒေါ်ဆန်းစုကြည်တို့ဆိုလဲကျွန်တော်ဟာဟိုအမတ်စုအမတ်စုအမတ်စုဆိုပြီးတင်းစားရမှာအမတ်စုရေးတာညီလေးမင်းကိုနိုင်ရေးနော်ကျွန်တော်အဲ့လိုတွေပဲနော်ညီလေးမင်းကိုနိုင်နော်မှာညီလေးမင်းကိုနိုင်နော်ကျွန်တော်အဲ့လိုတွေနော်ဟိုတော့ဆိုရင်မင်းကိုနိုင်ကိုဆိုရင်ဟိုပါဖြစ်တယ်ညာဖြစ်တယ်တင်းစားရမှာဟုတ်လားဒေါ်စုဆိုလဲပါကျွန်တော်ကအဲ့လိုပြည်လဲတက်မြတ်ရေးတင်းစားရမှာအဲ့လိုရေးခဲ့တာနော်အဲ့ဒါကိုကျွန်တော်ကိုငင်းငယ်သမားကိုစိတ်လက်စိတ်လို့တော့မပြောကောင်းဘူးဗျ။เนาะမပြောကောင်းဘူး။အဲ့တော့ကျွန်တော်တို့လူမျိုးတွေမှာအဲ့ဒီလိုပြည်လဲတင်းမြရေးဆိုတဲ့ဟုတ်လား။အဲ့ဒါကမရှိဘူးဗျ။เนาะမရှိဘူး။เนาะချင်းချင်းဆော်မချမယ်။เนาะတယောက်တယောက်လှုပ်လို့ရရင်လှုပ်သွားမယ်။เนาะအဲ့ဒါတွေပဲအဲ့ဒါတွေပဲရှိတယ်ဗျ။เนาะအဲ့ဒါတွေပဲရှိတယ်။เนาะအဲ့တော့ကျွန်တော်တို့ငင်းငယ်ရေးမှာဟုတ်လား။ဒါပြည်လဲတင်းမြရေးကအရန်ရေးကြီးတယ်เนาะဒါကျွန်တော်Thank you.